တော့ဘဲလ်သုံးလို့ចောင်းစင်းတဲ့ထင်ပြီးပုံညာသွားမဲ့ပုံနေပါတယ်ညီမဆိုပြီးတော့ဒီချက်ကိုသတ်ထားပါတယ်ရှင်နောက်ပြီးတော့နောက်ဒီချက်ကတော့စိတ်ကြိုက်ပုံဆွဲခိုင်းပါတယ်ရှင်နဲ့အဲနောက်ဒီချက်ကတော့ရှူတိုးတိုးနေမယ်လို့တဲ့ပြောပါတယ်တဲ့အာနောက်ပြီးတော့နောက်ဆရာတယောက်ကတော့စာသင်ခန်းပေါ့ဝါနေ Hello Hi လို့အသံကြဲကြဲနဲ့ပြောပါတယ်တဲ့အရန်စူညံနေတဲ့အတန်းကိုအခုဆရာမဒီစာရေးပြီးတဲ့လူကစားရမယ်ပြောလိုက်တယ်ငြိမ်ပြီးစာရေးတော့တာပဲတဲ့အဲ့ဒါလေးပါပဲတချင်မေးွားတဲ့ဒီ control ကတော့ပေါ့နော်ကျန်တာကတော့အပေါ်မှာကတော့အပေါ်မှာကတော့တခြားဟာလေးတွေလည်းရှိပါတယ်မေးခွန်းလေးတွေလည်းရှိပါတယ်ဒီချင်ကြီးတို့မေးချင်တာရှိလို့ရှင်မေးကြပါရှင်ဒီချင်ကြီးတို့မေးပြီးမှပဲဆင်ဖတ်ပြပါမယ်ဟုတ်ပါတီတတိယပြောသွားတယ်နည်းတတိယပါလို့ဒီ never count တယ်ဆိုဟုတ်တယ် never count တယ်လည်းအသုံးဝင်တယ်ပေါ့နော်ဆီယမ5 4 3 2 1 0ဆို0ရောက်တာနဲ့သူတို့ညင်ရမယ်မညင်လို့ရှင်သူတို့အတွက်ဒါ punishment တစ်ခုဆိုရှိရမယ်ပေါ့နော်ဒါ punishment ဆိုတာမာလဲပြောလို့ပဲဒီ abuse ကနေရှောင်လဲပြီးတော့ပေးပါလို့โอเคအဲ့ဆိုရင်ဒီချိန်ကြီးတို့ဟိုညီမအနေနဲ့တော့လေအဲ noisy class ဖြစ်နေပြီဆိုလို့ရှိရင်ဟို VC တစ်ခုဆောင်လာပါရှင်အဲ VC လေးမှုတ်လိုက်တယ်အဲ့လိုဆိုလို့ရှိရင်ဟိုပေါ့နော်ဒါကတော့ညီမဆောက်တဲ့ဘေးခန်းဆီယမဆီယအကျန်ရထားတာပါအဲ့ဆီယမလည်းပြောတယ် VC မှုတ်လိုက်လို့ရှိရင်သူတို့ကထူးဆန်းတဲ့အတန်တစ်ခုဖြစ်သွားတယ်ဖြစ်တဲ့ကြောင့်မလို့သူတို့ကလုံးငြိမ်ကြသွားတယ်အကယ်၍ကိုယ်နာမ VC မရှိဘူးဆိုရင်တော့လက်ခုပ်လေးကျကျတီးပစ်လိုက်တယ်ပေါ့နော်အဲဆက်ဆက်ချင်းဆီယမလောက်တော့ကျောက်တယ်မောင်ဒုံးနဲ့ရိုက်ပါတယ်နောက်တော့အဲ့ဒီဟာအဲ့လိုမလုံးဝဘူးလို့တခြားဆီယမတွေပြောပြပါတယ်အဲ့ဒါကြောင့်မလို့နေစနစ်လေးပြောင်းပြီးတော့အဲ VC မှုတ်တဲ့ပုံစံလေးကိုလုပ်ကြည့်ပါအဆင်ပြေပါရှင့်ဟုတ်ကဲ့အဲ့ဒါလေအတန်ပေးပြီးတော့ဗောနော်သူတို့ညံလို့ဒါဆိုဟုတ်တယ်ဒါလည်းအရင်အဆင်ပြေရဲ့ဗောနော်ကျုပ်တင်မယ်ဟုတ်တယ် VC လိုက်တော့ရမယ်ဗောနော်ကျွန်မှတ်ထားလိုက်ဆိုအဲ့ VC ပြင်းသွားရင်လည်းတော့တုံးဗောနော်တော့တုံးလို့မရလို့ရှင်တခြားနည်းလေးတုံးဗောချုပ်ကလေးကြတော့တစ်ခုလည်းစွဲတုံးလို့ရှင်ကျင်းနေဗောနော်ဆိုအဲ့လိုမျိုးလည်းရှိပါတယ်ဆိုထုံသွားတာဗောဟုတ်ကဲ့ပါရှင်ဟုတ်ကဲ့ဒီလိုပါဒီချေဟုတ်ကဲ့ဟုတ်ကဲ့ဒီချေအဲ့ဒါဆိုရင်အမ3လေးခုပဲရှိရဲဆိုတော့ဆက်လိုက်ပါမယ်နော်ဒီချေကြီးတို့လည်းပြင်ပန်းနေမှာဆိုလို့ပါဆီယမ်မရောပဲအကုန်လုံးပေါ့ဟိုဟာဆီယမ်မပြောပြလာပြောပြတာလေးတွေရှင်းပြတာလေးတွေလည်းကောင်းပါတယ်တဲ့ဒါပေမဲ့ဘကကြောင်းမှာတက်ရတဲ့ကလေးများစုပါတဲ့မပြေလည်တဲ့မိသားစုတွေများကြတာမို့သူတို့အတွက်တော့တော်တော်အခက်အခဲတွေများတယ်လို့စိတ်ဒဏ်ရာတွေလည်းရှိနေတတ်ကြပါတယ်ရှင်းနဲ့ကျမလည်းလက်လန်းမီတလောက်တော့စူးစမ်းပါတယ်တဲ့ဟုတ်တယ်ဒီချေဘာကကြောင်းကကလေးကြတော့အများသူကပြီးတော့မတက်နိုင်တဲ့ကလေးပေါ့နော်ဒီလိုလာတက်ရမျိုးဆိုတော့ကလေးကိုဟိုပြောအောင်ထားပါပေါ့နော်သူတို့ပြောအောင်ထားပြီးတော့သူ့ရဲ့ဟိုပြောပြမယ်ကြော်ကြာကောင်းတဲ့ပတ်ဝန်းကျင်လေးဖန်တီးပြီးတော့ပေါ့နော်ဒီသူတို့အတွက်အသိပညာလေးပို့ပေးပြီးပါဒါတော့ကျမတောင်းဆိုတာပါပေါ့နော်ဒီကျမလည်းဒီဟိုရည်ရွယ်ချက်ရှိပါတယ်ဒီလိုဒီကျောင်းထဲမှာသွားတင်ဖို့ပေါ့နော်ဟုတ်ကျေးဇူးတင်ပါတယ်အဲ့ပါကျေးဇူးတင်ပါတယ်ချေမိုးလေးဟုတ်အဲနောက်တစ်ချက်တယောက်ကတော့ကြောင်းဖွင့်ရင်ကလေးကိုပျော်ရွှင်ပြီးလုံခြုံတဲ့ပတ်ဝန်းကျင်ရဲ့ OCM ကအသိပညာနည်းလမ်းတွေအများကြီးရပါတယ်ဒီချေတို့ရှင်းနေကျေးဇူးတင်ပါတယ်ရှင်းနေဒီချေအတွက်အားစီးလေးပါโอเคကျေးဇူးအများကြီးတင်ပါတယ်ဟုတ်နောက်ဆရာတယောက်ကကျွန်တော်တခုမေးချင်ပါတယ်ဒီချေတဲ့အရန်အေးတဲ့အချိန်မှာအင်ဂျီပပားလေးနဲ့ကြောင်းလာရင် neglect ဖြစ်တယ်သက်ဆိုင်ရာကိုပြောဆိုတော့တဲ့ကြောင်းသားမိဘတွေကိုပြောပါတယ်တဲ့ကျွန်တော်တာဝန်ကျတဲ့စီကအရန်ဆင်းရဲပါတယ်ဆိုတာထက်ကလေးတွေဆိုတပတ်လုံးအင်ဂျီတစ်ထည်တည်းနဲ့ကြောင်းတက်ကြပါတယ်တဲ့မိဘတွေပြောလဲပတ်စံမရှိဘူးပြောပါတယ်တဲ့ကျွန်တော်တို့လည်းတတ်နိုင်သလောက်လှူပါတယ်တဲ့အဲ့လိုအခြေအနေမှာ neglect လုပ်ခံရတယ်လို့ပြောလို့ရပါသလားဒီချေတဲ့ဟုတ်တယ်ဟုတ်တာပေါ့ဆရာ။ဒါ neglect လုပ်ခံရပါဘောအသေးချာပဲပေါ့။ဒါပေမဲ့ဒီကိုကတော့တက်နိုင်တော့တော့လုပ်ပေးရဆိုမိဟိုမိဘရဲ့ဘက်ကမလိုက်လာတော့ကိုလည်းဘာမှတော့မတက်နိုင်ဘူးနော်။ကိုတက်နိုင်တော့တော့လုပ်ပေးရမှာပေါ့ဟို။ဟို။ဒါတော့ဟိုဂျီမာကဒီလိုဒီဟာတွေကိုလုပ်ပေးမဲ့ဒီအဖွဲ့အစည်းမရှိဘူးပေါ့။ဟိုပြောရမယ်။ဒီအေးယူပေးမယ့်အဖွဲ့အစည်းမရှိဘူးပေါ့ဒီမိဘတွေက neglect လုပ်လိုက်တဲ့အခါမှာဒီတက်နိုင်တဲ့အဖွဲ့အစည်းပြပဲကုညီရပဲရှိရယ်ဘေးကနေဖိပိဟိုဖိစည်းပေးလိုက်တာပဲရှိရယ်ဒီမိဘတွေအေးယူဖို့အဖွဲ့အစည်းမရှိတာဒါကတော့ဒီမြန်မာနိုင်ငံအားနည်းချက်ပါပေါ့နော်ဒီတော့ဘာလုပ်ရမလဲဆိုတက်နိုင်တဲ့အဖွဲ့အစည်းတွေကိုလက်နက်မီလောက်ဆက်သွယ်ပါပြီးတော့ရှင်ဒီကလေးတွေကိုအဲဒီကုညီပေးဖို့အတွက်တောင်းဆိုပေးပါပေါ့နော်ဆရာတို့ဘက်ကဒါလေးပဲကျွန်တော်လုံးနိုင်မယ်မ
ဟိုနီးရှိတယ်ပေါ့နော်အခုမြန်မာနိုင်ငံမှာဖြစ်နေတဲ့ပုံမှာအကုန်တက်နိုင်တဲ့ဘက်ကအကုန်ပြေပြွေးဝိုင်းဖြစ်နေတာတတိယဖြစ်ဒီဘက်ကဖြစ်အဖွဲ့စည်းရဖြစ်ဒီဒီမြန်မာနိုင်ငံဘယ်လိုပဲသွားနေရတဲ့အချိန်တွေဆိုဘယ်လိုပဲလိုက်ရှာရမှာပဲရှင်ဟုတ်ကဲ့ဒါကကျွန်မတက်နိုင်တဲ့ဘက်ကဒီကျွန်မအထင်ကိုပြောပြရပါမိဘရမတက်နိုင်တဲ့ခါတက်နိုင်တဲ့သူကဖြေပေးရမှာပါဟုတ်ကဲ့ကဲမိုးလေးတစ်ခုလောက်ပါကဲဟိုပါပေါ့နော်ဒီအခုဒီကျွန်မတို့ခုနကြားလိုက်တာလေးပေါ့ဆရာဟိုဒီဆရာဆင့်ဖတ်ပြတဲ့ဟာလေးပေါ့နော်အဲ့ဒီအဲ့လိုမျိုးကလေးတွေတွေ့လို့ရှင်တော့ဒါတော့ဟိုကျွန်မတို့လုံနိုင်တာလေးပေါ့နော် OCM ကနေခုနလိုဒီ form လေးတစ်ခုဖန်တီးထားမယ်ပေါ့နော်အဲ့ဒီ form လေးမှာခုနလိုဒီကျွန်တို့ဒီဟိုပညာရပ်ပိုင်းမဟုတ်ပဲနဲ့ခုနလိုပေါ့ကလေးတွေစင်မပြေတဲ့ဟာလေးတွေပေါ့နော်ဟိုအများလက်ပေါ့တယောက်တစ်လက်နဲ့အဆင်ပြေသွားနိုင်တဲ့ဟာမျိုးလေးတွေအဲ့လိုမျိုးတွေတွေ့လို့ရှင်အဲ့ဒီ form ကနေဒီချေတို့တွေတင်ထားလို့ရပါတယ်လို့ဥမာဟိုစာအုပ်တွေဖြစ်ဖြစ်ဒီ stationery တွေဖြစ်ဖြစ်ပေါ့နော်အဝတ်စားဖြစ်ဖြစ်အဲ့လိုမျိုးပေါ့အထူးသဖြင့်နည်းနည်းလေးဟိုတချို့ data တွေဆိုအရန်ခေါင်းနေဆိုတော့လေအဲ့ဒါလေးတွေကတော်တော်လေးအခက်အခဲရှိရပေါ့အဲ့ခါကျရင်အဲ့ဒီ form လေးကိုဖြည့်လိုက်ပါကျမတို့လည်းဒီ OCM အနေနဲ့ပေါ့နော်ဒီဘက်ကကျမတို့ဒီ education ဆရာမတွေရောတခြားလူတွေရောပေါင်းပြီးတော့ကျမတို့အဲ့ဒါလေးတွေကြည့်ပြီးတော့ဒီလှူမဲ့အစီအစဉ်ထဲမှာလည်းထည့်ထားပါတယ်ဟုတ်အဲ့ဒါဆိုတော့ဟိုပါပေါ့နော်ဒီဆရာတို့ဆရာမတို့အနေနဲ့အဲ့လိုမျိုးလေးတွေ့ရင်အဲ့ form လေးပေါ့ကျွန်တော်တို့ဒီတန်းတန်းပြီးခံနေကြရင်အဲ့ form လေးပေးထားပါမယ်အဲ့ form မှာဟိုဟိုလှူစီချင်တဲ့ဟာလေးပေါ့နော်ကိုကလေးတွေကိုကြောင်းလိုအပ်တာလေးရှင်ထည့်ထားပေးပါနော်အဲ့ဒါလေးလည်းကျွန်မဂျုံလို့ပေါ့နော်တချင်မိုးလေးအချိန်လေးနဲ့ဂျုံတိုက်ဆိုင်လာလို့ပြောတာနဲ့တိုက်ဆိုင်လို့ဝင်ပြီးတော့ပြောတာပါရှင်ဟုတ်ဒီချင်မိုးလေးကျေးဇူးတင်ပါဒီချက်ကျေးဇူးတင်ပါတယ်အရင်ကောင်းတဲ့အစီအစဉ်မှာဒီချက်ဟိုကဟိုကိုကအကုန်လုံးမတက်နိုင်တော့တယောက်တစ်လက်ဝိုင်းထည့်ပြီးတော့ဟိုဒီချက်ဆန္ဒကျေးဇူးများကြီးတင်ပါတယ်ရှင်အဆက်ဆန္ဒကိုအခုလိုမျိုးပေါ့နော်ဝန်တာစရာကိစ္စလေးကိုလာပြီးတော့ဝင်ရောက်ပြောပြရအတွက်ကျေးဇူးများကြီးတင်ပါတယ်ရှင်ဟုတ်ဟုတ်ကဲ့ဟုတ်ဟုတ်ဆရာအချက်မိုးလေးနောက်ခုသုံးခုလောက်လေးရှိသေးတယ်ဟုတ်ကဲ့ရှင်ဟုတ်ဒီချက်ဆန္ဒဘာပြောနေရလဲပြောပါရှင်โอเคป่ะโหว่าปู่ดิยายทับเยอะล่ะชี้สะดะโลขึ้นอ่ะอะสะเลยก็တော့ไอ้โหดิไอ้หลุงวยป่ะเนาะดิบัดเจ็ตแท้มาดิโหลปัญญาเนี่ยปะทะไปจังมาโหลเปลี่ยนลงแม่หาดิซีซั่นท้าไปไอ้หลุงวยไอ้หลุงวยนี่แท้ท้าเลยอะสะว่าอะกูเสียอ่ะเปียวคุณน่ะมาสินเปียวได้คอมเมนต์เนี่ยพอลาอ่ะป่ะเนาะอะล่ะဟုတ်โอเคครับเจซูว่าติเฉยโอเค OCM แล้วอายีตาลงไปได้ด้วยเจซูอายีติมาเลยရှင်ဟုတ်ဆိုတော့နောက်ဟာလေးကိုဒီချက်မိုးလေးအမဆက်ပြီးတော့ပြောလိုက်မယ်เนาะဟုတ်ကဲ့ဒီချက်ဆိုကိုအတန်းကတော့မဟုတ်ဘူးတဲ့တခြားအဲနေုံခဏလေးเนาะဒီချက်ဟိုလို့ဒီရောက်ဒီလုံဟိုရောက်ကိုအတန်းကတော့မဟုတ်ဘူးတဲ့တခြားအတန်းကလေးကိုတဲ့သိုးသွန်းတဲ့ကလေးတယောက်နဲ့တွေ့ဘူးပါတယ်တဲ့တခြားအတန်းကသိုးသွန်းတဲ့ကလေးတယောက်နဲ့တွေ့ဘူးပါတယ်တဲ့အဲ့ဒီကလေးကိုတဲ့စကားအေးအေးနဲ့ပြောဘူးတဲ့အကိုရေရှေ့မှာတော့အစဉ်ပြေပြီးပတ်ဝန်းကျင်ရောက်တာငါ့ဘိုးပုံစံပြန်ဖြစ်သွားတယ်တဲ့အဲ့ဒါအကျန်းဖက်ခံရတဲ့ကလေးများလားတဲ့ဟုတ်ကဲ့အကျန်းဖက်ခံရတဲ့ကလေးများလားဆိုတော့ဒါစောင့်ကြည့်ရမှာပေါ့နော်ဆရာလားဆရာမလားမသိဘူးစောင့်ကြည့်ရမှာပေါ့ရှင်ဒါကြသူဒီပတ်ဝန်းကျင်ကသူတို့ဟဲ့ပတ်ဝန်းကျင်ဒီစကားကိုပြောနေကြဆိုလို့ရှင်ဒီပြောတာမျိုးလည်းဖြစ်ဖြစ်နိုင်တယ်ပေါ့နော်ဒီပြောရတာကသူ့ကိုသူအကောင်းဆုံးမခွဲခြားပဲနဲ့ပြောနေကြစကားကိုပြောတာမျိုးလည်းဖြစ်ဖြစ်တဲ့အတွက်ဒါ abuse တာတော့တိချာတော့ခွဲပြားလို့မရဘူးပေါ့နော်သူဘာသူခံစားချက်ကသူကတော့ပြောနေတာပြောနေရဆိုတာ abuse မဟုတ်တော့အရင်နော် so something ဟုတ်ကဲ့လို့ပါဟုတ်ကျေးဇူးပါတချေအဲနောက်နှစ်ခုပေါ့နော်ခုနကတော့ဒီတချေ abuse ပြောနေနေပေါ့ဟိုပေါ့ကလေးတွေကိုချောတဲ့ကလေးတွေဆိုလို့ရှိရင်ဒီလိုမျိုးပါစားပေးတာမျိုးပေါ့နော်အဲ့ဒါမျိုးတွေကပေါ့မလုပ်တင်ဘူးလို့ပြောထားတာလေးလည်းရှိပါတယ်ဒါတော့ဟိုပေါ့က comment လေးတစ်ခုတတိယလို့ပါအာနောက်ပြီးတော့နောက်ဆုံးတစ်ခုကတော့ဒီမှာအမမပေါ်နေတာပေါ့နော်ဟိုပေါ့လုပ်ဖူးတာလေးဝင်ပြောပြရစီရှင်နဲ့အဲ့လိုကလေးမျိုးတို့အဲ့ဒီတိုင်းပိုင်းမှာရှိနေတဲ့အချိန်နှဲဝအောင်ဖန်တီးလိုက်ပါတဲ့ဥပမာအကြောင်းကိုစောစောလာခိုင်းတာမျိုးတဲ့အိမ်မှာနေချင်းဆိုရင်လေထိုကဲ့သို့ရိုင်းတဲ့ဇကားတွေကြားရချင်းနေသွားအောင်တကိုရေတန့်ရှင်းမှုလေးတွေလုတ်ခိုင်းတာမျိုးလေးတွေနဲ့အဲ့ဒီအတိုင်းဝိုင်းနဲ့ဆက်ဆန့်ချင်းနေအောင်ဖန်တီးစေချင်ပါတယ်တဲ့ဘိုင်းဇမဲလေဒီဟိုဒီကိုနဲ့ကဒီတစ်နှစ်ပဲတွေ့ပါရင်နော်ဒီကိုကအတန်းနေလိုက်တက်သွားမှာမဟုတ်တာဒါပေမဲ့လေကိုတက်နိုင်လောက်လေးလုတ်ပြရတယ်ကောင်းပါတယ်ဟိုအဓိကတော့ကလေးကိုနားလဲအောင်ပြောပြသူပြောပြရအကောင်းဆုံးပါပဲဟုတ်ဟ
ဟုတ်ကဲ့ဆိုရင်ပြတာဆရာမတို့တာလောက်ရမယ်ဟိုတာဝန်ပါပဲဆရာမဆိုတဲ့အမျိုးကတော့ဟိုစာတင်တာရင်တခုလည်းမဟုတ်ဘူးเนาะကလေးတွေဒီစိတ်ပိုင်းဆိုင်ရာတော့သူတို့ရဲ့အပြုမှုအရာအလုံးက